တချင်းနေရငငယ်လေးတွေကဟိုကြိုက်တတ်တယ်ကြိုက်တတ်တယ်နောက်ပြီးတော့ဟိုနည်းနည်းလေးအသက်ကြီးလာတယ်များပို့လဲလေးလာပြတော့လေအခုဟိုဝါသနာကိုပြောရမယ်ဆိုရင်အဲ့ဒီလိုဟို3-4နှစ်လောက်ကလေးကဟိုဒီဝါသနာကပါလာခဲ့တာဖြစ်ပါလိမ့်မယ်နုပညာအလုပ်ပေါ့နော် professional အနေနဲ့စပြီးတော့ကြိုးစားတာတော့2008-2009ပေါ့နော်အဲ့ဒီအချိန်မှာစပြီးတော့မင်္ဂလာဆောင်တွေစဆူပြစ်တာရှင်ဖေကြီးကတော့တိတ်ပြီးတော့ဟိုတင်ပေးတာအနီးကတင်ပေးတာမျိုးတော့မလုံနိုင်ဘူးပေါ့နော် तू ကဟိုချင်းနေနားထောင်မှုဘယ်အဲ့လိုမျိုးတခြင်းအခွေလေးပေါ့ဒီအခွေလေးနားထောင်ဆိုပြီးတော့အဲ့လိုမျိုးကိုသားသမီးနောက်ဆုံးဒီကလေးတွေအရွယ်နဲ့ကိုက်ညီမဲ့တခြင်းလေးတွေပေါ့နော်အဲ့ဒါမျိုးကအစားသူကိုယ်တိုင်အခွေရှာပွေပြီးတော့ဟိုဝယ်ပေးခဲ့တာမျိုးရောရှိတယ်ဖေးတခြင်းဆိုတာကြာတော့လေဟိုမပြောရမယ်အဲ့ဖေးဆိုထားတလောက်မကောင်းနိုင်လေးတည်လားအရန်ခွမ်းမနေအောင်ဒါစူးစားရတာပေါ့နော်ဆိုတော့အဲ့ဟာလဲစိတ်ဖိစီးမှုတစ်ခုဖြစ်တာပဲညီမပြီးတော့နောက်အခုကိုပိုင်တခြင်းနေဆိုပြန်တော့လဲအခုပထမဦးဆုံးစဆိုတဲ့အတွက်အခုချိန်ထိလဲအဲ့ဒီဟိုစိတ်ဖိစီးမှုကတော့ရှိနေတော့မယ်လေနောက်ပိုင်းကျရင်တော့တစ်ဖြည်းဖြည်းနဲ့ပူပြီးလွတ်လပ်သွားမှာပေါ့ရှင်းရှင်းပြောရင်ဖေကြီးတခြင်းနေမှာနားထောင်ခြင်းနဲ့လူကြီးတွေနဲ့တော့တိတ်ပြီးတော့မကြိုက်ဘူးပေါ့နော်ဒါပေမဲ့ဟိုဘယ်လိုပြောရမလဲဒီစူးစမ်းမှုကိုတော့လက်ခံရတာများပါတယ်ဒီလိုမျိုးကိုပိုင်ဟန်နဲ့စူးစမ်းတာလဲဖေကြီးကသူဖြစ်စေခြင်းနဲ့ဟိုစန္ဒာပေါ့နော်သူစန္ဒာနဲ့သတားရကြနေရတဲ့အတွက်ဟိုကျန်တဲ့လူကြီးတွေကလည်းသဘောကျကြတယ်ဟုတ်ဖေကြီးတခြင်းနေရာဟုတ်တယ်အရန်များတော့လေကိုတိုင်းလည်းစိုးခြင်းနေရာလည်းအရန်များတယ်နောက်ကိုကမိန်းကလေးဖြစ်နေရတဲ့အတွက်လည်းတချို့တခြင်းနေရာဟိုရှောင်လိုက်ရတယ်များတယ်မိန်းကလေးနဲ့မလိုက်ဖက်လို့ပေါ့နော်အဲနောက်တစ်ခုကဖေးဆိုထားတဲ့အထဲမှာအရန်ကိုကောင်းထားတဲ့တခြင်းတွေပေါ့ဥပမာမောင်းလာပြုံလို့တခြင်းမျိုးဆိုရင်ကိုလိုက်ပြန်ဆိုလို့လည်းမမိနိုင်မဲ့တခြင်းမျိုးရောရှောင်ရတယ်ရှင်မိအုပ်အော်ရဲ့တန်ချုံတဲ့အဝေးမှာတည်ရင်ကျူးလို့နန်းဖေးရနွေအော်ဆိုတဲ့တခြင်းတွေကိုသူရေးတဲ့အချိန်မှာပေါ့ပရိသတ်တွေကဟိုဟာဒီသချင်းကိုနားထောင်ပြီးဖေကြီးကသူ့ကြောင်သူရေးထားတယ်ပေါ့နော်ဟိုအော်ငှက်လေးလိုပဲပေါ့ရုပ်ရည်ယူအစင်းပေါ့နော်မလှပါတဲ့အတွက်သူကဒီသူ့အတန်လေးကမလှပါပဲအတန်လေးကတာတယ်လေအဲ့ဒီဟာကြောင်လေးကိုရေးထားတာပြိသက်တွေကအဲ့နွေဩဆိုတဲ့သချင်းမှာဖေကြီးကိုတော်တော်ဂိူးနာဖြစ်ကြတယ်ပေါ့နော်အဲ့ဒါကြောင့်ဖေကြီးကိုအတန်ရမ်းတာလို့ရွှေဩလို့ခေါ်တာဖြစ်ပါလိမ့်မယ်ဟုတ်ဖိန်းနဲ့အမတ်တရတွေကတော့အရန်များတယ်ဟိုဘာဖြစ်လို့လဲဆိုတော့မမရရဆိုရင်ရှစ်တန်းနှစ်လောက်ကစပြီးတော့သူနဲ့ပို့ပြီးတော့တွဲသားတွဲလာလဲများတယ်ပေါ့နော်သူចောင်းကြူတယ်ဟိုចောင်းပို့တယ်အဲ့ဒီအချိန်လေးလက်နီးကက်ရှိရတယ်ပေါ့ရှေ့မှာတော့ငရမ်းငယ်သေးတဲ့အချိန်မှာလဲအဖေကဟိုတိတ်ပြီးတော့သာသမီနာမှာမရှိနိုင်တော့လဲခီးခီးထွက်ရတာလို့ပွဲရီဆိုရတော့ပေါ့နော်မမရရတော့โอ้ငငယ်တော့ငငယ်လေးတည်းကဒီဇိုင်းမမတ်သူနဲ့တူတူလုပ်ခဲ့တာဆိုရင်တော့အမနဲ့မိုးလင်းနဲ့ဆိုရင် breakfast တူတူသွားစားကြတာပေါ့နော်အကြိုက်ချင်းလဲတူတယ်ဆိုတော့ဟိုဖေရကိုမရကနှိုးပြီးတော့တူတူသွားစားကြတာပေါ့လေအခုထွက်လာတဲ့အခွေအားဆူတောင်းလေးပေါ့နော်ဆူတောင်းလေးကဟိုဖေရဲ့တခြင်းနေမှာပါပဲနဲ့ဟိုအမတခြင်းအစ်စ်ကလေးပေါ့လောက်ထားတာပေါ့ရှေ့မှာတော့သုံးဖြတ်ဆိုတဲ့အဖေဖေးထွက်ထားတယ်ရှင့်အခက်ခဲတော့ရှိတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုပိုင်ဖန်တင်းမှုဖြစ်သွားပြီဆိုတော့လေကိုပုံစံဟိုတစ်ခုကိုရွေးချယ်အဲ့တစ်ခုချိန်မှာစပြီးတော့ရွေးချယ်ရတယ်လို့ဖြစ်တာပေါ့နော်အဲ့တော့ဟိုခက်ခဲလေးတော့ရှိပါတယ်ဒါပေမဲ့ဟိုဘယ်လိုပြောရမလဲအခုတော့ဟိုကိုနဲ့လည်းလိုက်ဖက်တဲ့ပုံစံလေးတစ်ခုတော့ရသွားတာပေါ့နော်ကိုပိုင်ဟန်လေးတစ်ခုဖြစ်သွားတာပေါ့ဟိုအခု loss အထိပေါ့နော်နားထောင်ပြီးသွားတဲ့လူတွေက
ဟုတ်အရင် size မဟုတ်တော့ဘူးပေါ့အဲ့လိုပြောတယ်ဒီခွေထဲမှာပါတဲ့သချင်းတွေကတော့2017လောက်ကရေးထားတဲ့သချင်းတွေပေါ့သချင်းတွေရေးထားတော့အများကြီးပဲအဲ့ဒါလည်းကိုကဝါသနာပါနေတဲ့အရာတစ်ခုဖြစ်ပါလိမ့်မယ်ဖေးကြီးစီကလည်းအမွေရတဲ့အရာတစ်ခုဆိုတော့ဟိုတိတ်ပြီးတော့ခက်ခဲခဲတော့မဟုတ်ဘူးကိုစိတ်ထဲရှိတဲ့အတိုင်းဖန်ပြီးတာပါအများကြီးနားလည်လို့လည်းမဟုတ်ပါဘူးကွာကတော်တော်များများလဲကိုပိုင်မဲ့ထုတ်ကြရတာများပါတယ်ဟိုအရင်ခက်တော့လို့ producer တွေလည်းမရှိတော့ဘူးလေအဲ့တော့ဟိုဒီလိုပထမတစ်ခွေထုတ်ပြီးတော့ဟိုပွဲရတာဆိုပြီးတော့ပြန်စုပြီးတော့နောက်တစ်ခွေထုတ်ပေါ့အဲ့လိုနေပဲခြာလည်းပဲလင်းနေရမှာအဆိုတော့ဆိုတာကတော့ဒီလိုပဲဟိုဒီအခွေတစ်ခွေထုတ်တာအသက်တစ်ချောင်းတိုးတဲ့လိုမျိုးပေါ့နော်အဲ့လိုပဲရှင်သန်နေရတာလေအဲ့လိုမှအခွေမထုတ်ပဲနဲ့ဆိုနေတာနေပြီးတော့ဟိုဆိုနေရဲ့အဆိုတော့ဆိုတာတိတ်မရှိဘူးဆိုတော့ခွေထုတ်ချင်တာပေါ့အဲ့အတွက်လည်းခုချိန်မှာ producer ရှိမရှိရှိကိုယ့်ဘာသာကိုဟိုစူးစမ်းပြီးတော့ခွေထုတ်ကြတာပေါ့ဝေဖန်မှုကတော့ဟိုကိုကြားကြားမကြားကြားရှိရင်လည်းရှိမယ်ပေါ့နော်အဲ့ဒါကိုတိတ်ခေါင်းထဲမှာမထားဘူးနောက်ပြီးတော့ဟိုကို့အဖေတခြင်းကိုပြန်ဆိုတာမဟုတ်လို့လေဟိုဘသူမှတော့တိတ်ပြီးတော့အဲ့လိုမပြောပါဘူးနောက်ဟိုတချို့ရလဲတော့လည်းရှိပါတယ်ဟိုဖြက်ညာပြောရင်လဲအဲ့ဒါကြီးစိတ်ဝင်စားဒီချင်းနေရလဲဟိုဖေးလောက်တော့ဘူးမှကောင်းဆုံးနိုင်မှာမဟုတ်ဘူးလေသိတယ်မလားအဲ့တော့တကိုးကတကိုးပဲအကောင်းဆုံးကြိုးစားပြီးဆိုတယ်ကြံတဲ့ဟာဟိုတိတ်ကောင်းထဲမှာမထားတဲ့